Okay, the new problem to memory, CPU, disk go, don't you need to short charging to buy. Okay, Emma the Mimiatari Shibai, no? Okay, Mimiatari ma, Hamam don't around Conascent had their pinamana Kunimo, Soroka Atia attack, General Anyazuka memory CPU. This the previous week, I think Peter Hauber, General Wapsini Besalaja, Adiga Patam Pia, Lesura, patient Shabu, the General Manager. Okay, at all, Juju Ma, they are Yagano, the Kunasene Yagano, the Mienia, and I wear General Shabuni loaded hobby and Anasi Mate Kama, Pime Pinja, Diga up in a Patam Pita, Lesura, Shabu. Okay, at all, Dimaswing, Conso winner who's Chibai, console windows, Conhuslo, the walk by. Okay, at a palace, so dog window go, general comedy say and latest general comedy previous on Swane, Conzo cement pit on low provide talk and be by. No, talk and be there, general stability to compute by. No, okay, palace or I dig up in a window is water, window come pro, no, one had same deal power share. Okay, at all. Do John Le, General Lin and Nide, okay, Oka anti Mayway, Sabi School Eway, General Nesako, 39, no? Obi, 29. Okay, I didn't count down there, General Luca, General Lin and Presented. They are going to go on one of the Fedam. Parecom, no? Okay, so look at the on 10 and don't, and so, winner who's good 10 and so, General Russia Town. So look at Enzo Yoshima. No, I don't know 𝐂𝐏𝐔 𝐔𝐬𝐚𝐠𝐞 I wrote MS 𝐂𝐏𝐔 okay, MS 𝐂𝐏𝐔 okay, MS 𝐂𝐏𝐔 January ma, normal state time connected state state select state go yitama, parallel yuta like so. Low system sabi, lower system sabi go best sweating. Now we don't stay at any cool and general at the dogma at the certain sapica lower stairs and then we met general point to beat him. Okay, but Tame Api Nane Ludi Nazuka Chichi Leba, a general normal stand a corner semi prism semi Sabi the driver a consort in a corner, Nadabar. No, and I will no coso hookah. Okay, so Roba, you go Pramasin in a celeste go to general Alpha celeste go Libama. Okay, duty and Neka. Sabi ko toba. Sabi ko toba birotima sabi de mlo ade sabi de peda ba. Okay, mlo ade sabi peda ne ma le PBO ပိတ်လို့မရပါဘူးအကုန်လုံးဖြစ်အမှန်ချစ်ပြလို့မရပါဘူးเนาะဒီမှာရှိပါတယ် High on Microsoft Office เนาะ Sabi. Okay, ဘာကြောင့်အဲ့လိုမျိုးဒီအောင်လေးကိုအမှန်ချစ်ပြအောင်လဲဆိုတော့ရှင်းသမျှပြလိုက်ရင်ဝန်မတတာမျိုးကြုံရပါတယ် Okay, အဲ့တော့ကျွန်တော်ဒီမှာ High လို့အမှန်ချစ်လိုက်ပါ Okay, ဒီမှာကျွန်တော်ဖြုတ်ထားပါတယ် No any test တို့เนาะမလိုအပ်တဲ့content and protection SCI no okay Dropbox day direct subject no Dropbox subject sorry Google Chrome update subject ဒါဟိပိတ်ထားပါတယ်เนาะ okay ပြီးရင်တော့မှာအဲ့ဒါလေးကိုအမှန်ချစ်ဖြုတ်ပြီးတော့ကျွန်တော်တို့က okay ပေးလိုက်ရမှာเนาะ okay ပြီးရင်တော့မှာတော့ stack app ပေါ့เนาะ stack ကိုပြတ်တော့ပိုင်း test manager ကိုတော့ပါအောင် okay ဒီမှာဇန်ပြဆိုရင်ကျွန်တော်က subject ကိုစပြီး run ဝင်မပေးတော့ stack မှာNo, okay, step ma rango bedo, damu so disable pita. Windows security and be pita. Power up security drive go power and so and be. Damu de bobya nyaiba. No, ero mimi atong lu nida. Otame user ani ne karo Microsoft Windows go le disable pita ne. No, and Microsoft is go le programmer run it to disable pita. Okay, dali aro mimi atong yu po ma mu di video ko pait tha tin ma. Okay, da prama sin song ani ne chuno pay ya ba. Phit ba. Okay. ပြီးရင်နောက်မှာကျွန်တော်တို့က control panel ကိုသွားပါမယ် control panel ကိုဒီကနေပဲ desktop မှာမှတင်တာဒီမှာပဲတင်တာเนาะကျွန်တော်ကဒီမှာရက်လိုက်ပါမယ် control panel okay ဒီမှာ control panel okay control panel မှာကျွန်တော်တို့ကဘာကိုလုပ်ချင်တာလဲဆိုအဓိကအပြင်ကကျွန်တော်တို့ troubleshooting မှာကျွန်တော် system maintenance ကိုသွားချင်တာပါเนาะအဲ့တော့ troubleshooting ကိုသွားပါမယ်အမှ view all နှိပ်ချတက်လိုက်ပါ Okay, I'm a system maintenance တွေ့ပါပြီ Okay, system maintenance မှာအဖြစ်ရှာကြည့်ကြအောင် Okay, detecting ဖြစ်ပါပြီ
ကဒါဒုတိယစမဒါတော့အခုကျွန်တော် administrator မို့လို့ administrator ဖြစ်တာပါလောက်ခဏပါ okay ဒီမှာကျွန်တော်ကလောက်လက်ပါတယ် administrator okay တော့ပြန်ရှာပေးပါ okay ဒီမှာ trouble shooting ကမတွေးပါဘူးတဲ့เนาะ no check ပြောင်းလဲမှုမရှိပါဘူး update necessary ဘာမှပြောင်းလဲမှုမရှိပါဘူးတဲ့เนาะ okay ကျွန်တော်ပြပါမယ် okay တွေ့လားမသိဘူးเนาะဒီမှာ no check and update are where necessary လိုအပ်တဲ့ပြောင်းလဲမှုတွေမရှိပါဘူးတဲ့เนาะ okay အဲ့တော့ဟုတ်ပါပြီအဲ့ဒါ cross ပြပါပြီတက်နည်းလဲအနေနဲ့ကတော့ကျွန်တော်တို့ anime ဝယ်ရတယ်စစ်ပြုဒီကလိုအပ်ပါတယ်เนาะကိုစုမှာညှိနေတယ်ပါအဲ့တော့ကျွန်တော်တို့ကဒီကအပြင်တော့ကျွန်တော်တို့ Windows Security မှာကျွန်တော်တို့ scan ဖတ်ပေးရအောင်ပါပဲအဲ့တော့ Windows Security ကိုဖွင့်လိုက်ပါ Windows Security เนาะ okay Windows Security ကိုဖွင့်လိုက်မယ် Windows Security ကို open okay အဲ့မှာကျွန်တော်တို့က Windows Security ကို run ပေးဖို့ပဲလိုအပ်ပါတယ်เนาะအဲ့ဒါဒီကကျွန်တော် brand protection ပိတ်ထားဘာကြောင့်ပိတ်ထားရလဲဆိုတော့ကကျွန်တော်ခုနကတော့ anime ဝယ်ရနဲ့ဆက်ဆက်နေကြဖြစ်ပါတယ်ဒါကကျွန်တော်တို့ Windows Console Host ကိုသုံးနေနဲ့ဆက်ဆက်သွားပါ anime brand နဲ့เนาะ anime ဝယ်ရ service square ပဲနဲ့ဆက်ဆက်နေတာဘာကြောင့်လဲဆိုလာပါမယ်เนาะ okay အဲ့တော့အခု Windows Console Host က3မျိုးလောက်ရပါမယ်เนาะခုနက clear ပူရနောက်ပြီးတော့ကျွန်တော် system maintenance ရနောက်ပြီးတော့ကျွန်တော်တို့ scan ဖတ်တာ okay ပြီးသွားပြီဆိုရင်တော့သူ့ရဲ့ service ကပြုတ်ကြပြီးတော့နည်းသွားပါလိမ့်မယ် RAM CPU hard disk အတော့ကျင်းနေကြပါလိမ့် okay ဒီမှာလက်တွေ့ပြပါမယ်okay Windows Console Host မှာကျွန်တော်စစ်မှတ်ပဲရှိပါတယ်เนาะကျွန်တော် okay အဲ့တော့ခုနပြောတဲ့ surface တွေဟိုမှာတစ်ခုမှတစ်ခုနီးလန်းတစ်ခုမှတစ်ခုနဲ့ညီနေနေမှာဘာကြောင့်လဲဆိုanime ဝယ်ရနေပြီးတော့ parent state ကြောင့်ဖြစ်နေတယ်ခုနကတော့ surface တွေကြောင့်လည်းဖြစ်နေတယ် okay เนาะ okay ပြီးရင်တော့မှာတော့ကျွန်တော်တို့ဒီကောင်ရဲ့ grammar sense ပြီးတော့ပါတယ် Windows Console ခုတက်တာ okay ခုနကတော့ anti မေးဝယ်ရ surface square ကိုကျွန်တော်စတင်တော့ပါအဲ့ဒီကောင်စတင်ဖို့အတွက်ကို browser ခုနအတိုင်းပဲခုနဆက်နေပါတယ်เนาะအဲ့တော့ကျွန်တော်တို့ Windows Security ကိုပြန်ဖွင့်ပါမယ်เนาะ Windows Security ကိုကျွန်တော်ပြန်ဖွင့်မယ် browser အနေနဲ့ protection real time protection ကိုကျွန်တော်ပိတ်ပေးရပါအဲ့တော့ကျွန်တော် real time protection ပိတ်ထားရဆိုတဲ့အကြောင်းကိုကျွန်တော်ပြချင်ပါတယ်เนาะဒီမှာပိတ်ထားပါအကုန်လုံးပိတ်ထားလိုက်ပါ okay เนาะဒီ cloud protection တွေပါရပိတ်ထားဖို့တာကမိမိက internet မှာမနေတဲ့နေဟာလေးမနေတဲ့နေဟာလေးဆိုတော့ link နေပေါ့မြို့ကြီးက link နေပေါ့ဒါမျိုးတွေကိုမနေသင့်ဘူးဆိုရှောင်ဆွမ်းနိုင်နေဆိုတော့ cloud delivery protection ပိတ်ထားဖို့လေပြဿနာမရှိပါဘူးเนาะ okay ဒါလေးကတော့ပြဿနာမရှိဘူး automatic submit substitution ဆိုတာလေခုနတိုင်းပဲ separate လုပ်တာနဲ့အတူတူပါပဲเนาะအဲ့တော့မလိုတဲ့ဟာမနေမိဘူးပဲပြောချင်ပါတယ်ဒီဘက်တိုင်းအကုန်ပိတ်ထားမယ်ပြီးရင်တော့မှကျွန်တော်ကပိတ်ပါတယ်ပထမဆင့်အနေနဲ့ပြီးတော့ပါတယ်ပြီးရင်တော့မှကျွန်တော်တို့က DSP test okay test set ဂျူလာကိုကျွန်တော်တို့ကဖွင့်ပါမယ် brand administrator နဲ့ဖွင့်ပါမယ်okay ပွင့်လာပါပြီ okay ပွင့်လာပြီတော့မှကျွန်တော်တို့က test ကိုဆွဲချမယ် Microsoft ကိုဆွဲချမယ်ပြီးရင်တော့မှ Windows ကိုဆွဲချမယ် okay ဘာရှာမလဲဆိုတော့ကျွန်တော်တို့က Windows ရှာပါเนาะ Windows Defender ကိုရှာပါမယ် okay ဒီမှာ Windows Defender တွေ့ပါတယ် Windows Defender ကိုတွေ့ရင်ကျွန်တော်တို့ကဒီကောင်တွေက default အနေနဲ့ ready ဖြစ်နေတယ်ပါတယ်အမှန်ကကျွန်တော်တို့ ready ဖြစ်နေတော့ကျွန်တော် right click ထောက်တယ်ပြီးရင်တော့မှကျွန်တော်တို့က disable ပေးပါเนาะ disable ပေးပြီးသားဖြစ်တယ်ဒီကောင်ကကျွန်တော်ကအိမ်ပဲပေးတာအခုလို့ ready ဖြစ်နေပါတယ်เนาะအဲ့လို default အနေနဲ့ ready ဖြစ်နေ right click ထောက်လိုက်တယ် disable ပေးပါပြီးရင်တော့မှကျွန်တော် right click ပြန်ထောက်တယ် property တွားပါတယ် okay ပြီးရင်တော့မှ generator အောက်ကကျွန်တော်တို့က run with highest privileges အကောင်းဆုံးအမြင့်မားဆုံးကျွန်တော်တို့ကကောက်ွယ်မှုကိုအမှတ်ချက်ပေးထားပါအဲ့ဒီကောင်ဖြုတ်ပြရပါမယ်เนาะပြီးရင်တော့မှကျွန်တော်တို့ condition ကိုဆက်သွားပါမယ် condition ကိုကျွန်တော်တို့ဆက်သွားပါမယ် condition မှာကျွန်တော်တို့ကဒီမှာ default အနေနဲ့ step
and that's only if the computer AC on la power online တဲ့နဲ့တပြင်းနဲ့သူက step စတင်တဲ့ဟာကိုကျွန်တော်တို့ကအမှန်တဖြုတ်ပေးပါမယ်နော်ဘာကြောင့်လဲသူကစတင်ပြီးတော့ဒီနဲ့တက်ဆိုင်နေပါတယ်ဒီနဲ့ဆက်နေပါတယ်နော်ပြန်လာပါမယ်အဲ့လိုစပြီးတဲ့တပြင်းနဲ့ဘယ်လိုစလဲဘယ်လိုစမှာလဲဆိုတော့ highest priority အမြင့်ဆုံးကောက်ွယ်မှုအနေနဲ့စမှာဖြစ်ပါတယ်အဲ့တော့နှစ်ခုစလုံးဆက်နေတဲ့ခုစလုံးကျွန်တော်ဖြုတ်ပါမယ်ဒီကောင်က၄ခုစလုံးမှာဒီ၄ခုစလုံးမှာဖြုတ်အောင်မှာဖြစ်ပါတယ်နော် okay အဲ့တော့ regulate ကျွန်တော် disable ပေးမယ်ပြီးတော့ property တောင်းမယ် okay ဒီမှာ general အောက်ကဒီကောင်လေးဖြုတ်မယ် condition အောက်ကဒီကောင်လေးဖြုတ်မယ် okay နောက်အားလုံးနားလဲသဘောပေါက်တယ်ထင်တယ် okay ပြီးသွားပြီ okay ပြီးသွားပြီဆိုရင်တော့တတိယအနေနဲ့ကျွန်တော်တို့ကဘာလုပ်မှာလဲတက်တက်အနေနဲ့ကတော့ရှင်းရှင်းဒီမှာ Windows Security ကိုပြန်သွားမယ် okay Windows Security ကိုပြန်သွားပြီးတော့ open ဖွင့်လိုက်မယ် okay open ဖွင့်လိုက်ပြီးတော့ Brand Threat Protection ပဲပြန်သွားမယ် Manage Setting ပြန်သွားမယ် okay Manage Setting မှာအောက်နဲ့ switch ချမယ် Exclusion မှားလွဲရတဲ့ပါနော် okay အဲ့ဒီကောင်ထဲမှာကျွန်တော်တို့ကဒီမှာထည့်ထားပါတယ် ENG ပေါ့ MSMP ENG okay အဲ့ဒီကောင်ကိုကျွန်တော်တို့ကထည့်ထားပါတယ်ဘယ်လိုထည့်ထားလဲဒီမှာကျွန်တော်တို့ analysis service အဲ့ဒီကောင်လည်းထည့်ထားပါဘယ်လိုထည့်ရမလဲဆိုတော့ဒီမှာ add an exclusion မှာကျွန်တော်လဲပါတယ်နော် fine okay ဒီမှာကျွန်တော်တို့ကဘယ်မှာရှိရလဲသူက program ထဲမှာ C ထဲက program ထဲမှာ Windows Defender ထဲကဒီမှာเนาะအမှရှားမှာဖြစ်ပါတယ်เนาะ MGMP အကောင်ရဲ့ကျွန်တော်တို့က NSN Service okay အဲ့ဒါပြီးရင် open ဖွင့်ပေးဖို့လိုပါတယ်เนาะ okay အဲ့ဒါပြီးရင်တော့ restart ပေါ့ဗျာเนาะ restart ပြီးသွားရင်တော့မှဒါမှကျွန်တော်တို့ restart ပြန်မပြတော့ဘူး restart ပြီးသွားရင်တော့မှသူက enemy ဝရ service square ဘက်ကအနည်းငယ်ကျဆင်းလာပါလိမ့်မယ်မလုံးဝကြတော့လို့လည်းမဖြစ်ပါဘူး။ဘာကြောင့်လဲဆိုတော့ malware တွေ device တွေအတွက်ကိုကျွန်တော်တို့က protection လုပ်ပေးထားဖို့လည်းလိုအပ်ပါတယ်။ Okay နော်။အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျ။